ဈေးကြိုလဲရတော့ဟောဒီမေလမှာပဲကျွန်တော်တို့ဟိုကတော့ပလန်နားလာတော့ကျွန်တော်တို့ကဒီနှစ်ဟိုပါဘောဇန်နဝါရီလေးကကျွန်တော်တို့ဟိုကဖြစ်ထားတာပေါ့เนาะပြီးတော့ကျွန်တော်တို့မှာဒီကာလမှာနည်းနည်းအခက်အခဲတွေကများကြီးရှိတယ်လေအဲ့ဒီခါကျတော့ကျွန်တော်တို့ဒီငွေရဖို့အတွက်ဒီလှဲလုပ်ဖို့အတွက်ကိုငွေစုရတာတွေပါရရှိတယ်ပြီးလို့ရှိရင်အဲတကယ်လို့လှုပ်ချင်တဲ့လူတွေနဲ့လည်းပလန်ခါတာတွေရှိတယ်ပြီးလို့ရှိရင်သူတို့ဒီအလုံးနဲ့ပတ်သက်တဲ့ဟိုပါဘောเนาะအဲဒီစားတောက်ကုန်နဲ့ပတ်သက်တဲ့ training ပေးရတာတွေလည်းရှိတယ်ဆိုတော့ကျွန်တော်တို့ဒီ plan လုပ်တာ 4-5 လလောက်ဖြစ်သွားတာပေါ့နေ့တိုင်းသူတို့နဲ့စကားပြောတာပေါ့เนาะအဲစကားပြောပြီးတော့သူတို့လိုအပ်ချက်ရှိတဲ့ဟာမျိုးတွေဆိုလို့ရှိရင်ကျွန်တော်တို့ဘက်ကဖြည့်ဆည်းပေးတာပေါ့အကုန်လုံးဟောအခုဆိုလို့ရှိရင်သူတို့ဈေးရောင်းလာတယ်သူတို့ရက်ွက်ထဲမှာလှည့်ရောင်းနေဆိုလို့ရှိရင်သူတို့မအောင်နိုင်ဘူးလေအဲဒီခွက်ကြောင့်မလို့ကျွန်တော်တို့ကသူတို့အွန်လိုင်းလေးနေစီစဉ်ပေးတယ်အဲ့လိုမျိုးပေါ့နောက်ထပ်သူတို့ဟိုရောင်းချင်တာတွေပေါ့เนาะပို့ပြီးတော့တိုးပြပြီးရောင်းချရကျင်တာရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကအဲ့ဒါတွေအတွက်ကိုဟိုကျွန်တော်တို့ဘက်ကလုတ်ပေးနိုင်တာမှန်တယ်များတော့ကျွန်တော်တို့လုတ်ပေးမှာပါသူတို့ဘက်ကတော့သူတို့အလုတ်လုပ်နေရပါပြီစာရေးတယ်ပေါ့နော်အဓိကလုတ်ကတော့စာရေးတဲ့လုတ်လုတ်တယ်အာပြီးတော့ရှင်ကျွန်တော်ဒီအခြေခံလူနှန်းစာရေးအတွက်လည်းဟိုနေ့စဉ်အလှူလေးတွေလုတ်ပေးနေပါတယ်ဟုတ်2020ခုနှစ်မှာပေါ့နော်ကျွန်တော်ဈေးချိုထမင်းစာရေးစာပြီးတော့ဖွင့်တယ်ပေါ့အဲဈေးကြိုထမင်းဆိုင်ကိုကြတော့ကျွန်တော်တန်ဖိုးနဲ့ထမင်းဆိုင်ဆိုပြီးတော့တတ်မှတ်ထားတာပေါ့တထောင်နဲ့ထမင်းဆိုင်လေးလုတ်ဖြစ်တယ်လုတ်ဖြစ်တာကတော့ဒီကျွန်တော်တို့ပတ်ဝန်းကျင်မှာကြတော့အခြေခံလူနှန်းစားများတယ်လေအဲသူတို့ဒီနေ့စီဝယ်စားနေတဲ့အစားတောက်တွေထဲမှာဆိုလို့ရှိရင်ဒီလိုမျိုးစီမတန်ရှင်းတာတွေအစားစာမတန်ရှင်းတာတွေကအများကြီးပါတယ်လေအဲ့လိုမျိုးဆိုတော့ဟိုသူတို့အာဟာရပြပြဝဝနဲ့ဒီတံဟိုအာဟာရတံဖိုးရှိတဲ့ထမင်းတစ်နက်စားစီချင်တာပေါ့နော်အဲ့ဒါနဲ့တထောင်နဲ့ထမင်းဆိုင်ကိုစားပြီးဖွင့်ပြတယ်ဈေးချိုနဲ့မယ်လေပေါ့အဲ့တော့ဖွင့်ပြီးတော့ဒီတစ်နှစ်လောက်ကြာတဲ့အချိန်မှာကြတော့ကျွန်တော်အဲဒီအလှူတွေလည်းကျွန်တော်လုပ်တယ်ပေါ့နော်လုပ်တဲ့အခါကျတော့ဒီအလှူလာတဲ့ညီမတွေနဲ့စကားပြောဖြစ်တဲ့အခါမှာသူတို့တွေအတွက်အလုတ်ကိုင်းအခွင့်အလမ်းရရှိဖို့လည်းလိုတယ်ပေါ့နော်ပြီးတော့ဒီကျွန်တော်တို့နေ့စဉ်အလှူလှူနေတဲ့အခါကျတော့ဒါကဟိုဟာဟိုအဓိကလိုအပ်ချက်မဖြစ်နေဘူးလေသူတို့အတွက်ဟိုဒီပုံမှန်ဝင်ငွေရတဲ့အလုပ်လေးတစ်ခုလုပ်ပေးချင်တဲ့စိတ်ဖြစ်တာပေါ့နော်အဲ့ဒါနဲ့ဒီဈေးချိုဈေးလဲလေးတွေကျွန်တော်စပြီးအကောင့်လို့ဖြစ်ပြတာပါအမတ်ငွေတော့အများကြီးတော့မရှိဘူးပေါ့ကျွန်တော်လိုပဲဟိုလှဲတစည်းစာရလှဲတစည်းစာကျွန်တော်ပတ်စံစုပြီးတော့လုတ်ဖြစ်တာပေါ့เนาะအခုလောလောဆယ်ကျွန်တော်နှစ်စည်းပေါ့နောက်ထပ်နှစ်စည်းထပ်ပြီးလုတ်ထားရဲဆိုလောလောဆယ်၄စည်းရှိပြီပေါ့တဲစည်းတံပိုး10သိန်းနီးပါးလောက်တော့ကြာပါတယ်ခင်ဗျာအရင်နေ့လက်ထုတ်ပေးပါတယ်ခင်ဗျာအထူးကားတော့ဒီကျွန်တော်ပတ်ဝန်းကျင်မှာရှိတဲ့လူပေါ့เนาะဟိုကကျွန်တော်ဝန်ထမ်းနေတယ်မှာလည်းဒီလိုအလုတ်ကိုင်းရရှိဖို့လိုတဲ့လူတွေရှိတယ်လေပြီးွားလို့ရှိရင်ကျွန်တော်တို့နေ့စဉ်ဒီလူနေတဲ့ထမင်းလူတဲ့နေရာမှာလာတဲ့လူတွေထဲမှာလည်းအမျိုးသမီးတွေပါတာပေါ့เนาะသူတို့တွေကိုကျွန်တော်စကားပြောပြတဲ့ခါမှာသူတို့ထဲမှာဆိုလို့ရှိရင်လည်းအဲ့လိုမျိုးကျွန်တော်တို့လှဲလုပ်ပေးမဲ့လူတွေထဲမှာပေါ့နော်ဒီစပယ်တွေပါတယ်။နောက်ကြောက်လို့ရှင်သူတို့မှာဟို ID မရှိတာတွေရှိတယ်ပေါ့နော်။တချို့ဆိုကျူးရက်ွက်မှနေတာလေးတွေရှိတယ်။အဲ့တော့ကြောက်မလို့သူတို့အလုပ်အကိုင်ရဖို့အတွက်ကိုဟိုဝန်ထမ်းတစ်ခုဖြစ်ဖို့အတွက်ကိုသူတို့မှာအခက်အခဲတွေအများကြီးရှိတာပေါ့နော်။တချို့ဆိုလို့ရှိရင်ဝန်ထမ်းကလိုချင်တဲ့ရုပ်ရည်မျိုးမရှိတာမျိုးလေးတွေရှိတယ်။အဲ့လိုမျိုးလူမျိုးတွေကိုကျွန်တော်အလုပ်ခန့်ဖြစ်တာပေါ့နော်။အလုပ်လည်းခန့်ဖြစ်တယ်ပြီးလို့ရှင်သူတို့တို့အလုပ်ကိုင်လည်းအဲ့လိုမျိုးရှာဖွေပေးတာပေါ့။အခုဆိုတကယ်လိုအပ်တဲ့လူတွေတွေကရွေးထားတာပေါ့။လူကြည့်ထားပြီးတော့ကျွန်တော်တို့ဒီနှစ်မှာဒီနှစ်ကုန်ထီကိုဈေးလဲ10%လောက်တော့ကျွန်တော်သတ်မှတ်ထားပါတယ်။အဓိကတော့ဟိုဟာပေါ့အလုပ်ချင်တဲ့လူအလုပ်ချင်စိတ်ရှိဖို့အဓိကပေါ့နော်။အလုပ်ချင်စိတ်ရှိတဲ့လူဆိုလို့ရှင်တော့ကျွန်တော်လက်တွဲခေါ်ပါတယ်။အလုပ်ချင်စိတ်ရှိရမယ်ပြီးတော့ဒီကျွန်တော်တို့ရွှေပြည်သားထဲမှာရှိနေတဲ့လူလည်းဖြစ်ရမယ်ပေါ့နော်။ပြီးလို့ရှင်ကျွန်တော်တို့ကဟိုစီးကန့်ချက်လေးတော့ရှိတယ်။အဲ့လိုမျိုးဈေးကိုဟိုနှစ်ပတ်ထိလုံးဝဒီစာရုံမထွက်ဘူးဆိုလို့ရှင်တော့ကျွန်တော်လှဲပြန်သိမ်းမယ်ပေါ့နော်။အဲ့လိုမျိုးတော့လောက်ထားတာမျိုးတွေရှိတယ်အလုပ်လည်းတကယ်လုပ်နေရတဲ့လူလည်းဖြစ်မယ်ပေါ့နော်အဲ့လိုမျိုးလူမျိုးတွေကိုကျွန်တော်တို့ရွေးချယ်ထားတာပါခင်ဗျာဟုတ်လက်တလုံးမှာတော့ဒီတွေကလူတွေလည်းပါတယ်ပေါ့နော်ဟုတ်10ယောက်ထဲမှာကျွန်တော်တို့ကဒီပထမတက်တော့မှာကျွန်တော်တို့ကဒီဟို training လည်းပေးထားပြီးသားဖြစ်တယ်ပေါ့နော်သူတို့ရောင်းချမဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ဒီချက်ပြုတ်ပုံတွေအကင်တွေပုံတွေအကုန်လုံးပြီးလို့ရှိရင်ဒီ hygiene နဲ့ပတ်သက်တဲ့ဟာတွေအကုန်လုံးလည်းကျွန်တော်တို့က training ပေးထားတာတွေရှိတယ်ပေါ့နော်အဲ့ဒီတွေကလူတွေကိုကျွန်တော်တို့ကဒီတစ်နှစ်မှာတော့အစပြီးတော့လုပ်ဖြစ်ထားတာပေါ့ဟုတ်သင်တန်းပြီးတော့ကျွန်တော်တို့ကဆရာတွေဟိုငားပြီးတော့ဟို training ပေးတာပါခင်ဗျာဆရာဝင်တော့မဟုတ်ဘူးခင်ဗျာဒီအစားအသောက်နဲ့ပတ်သက်တဲ့ဟိုဟာဘောဟိုတယ်တွေကဟို chef တွေပေါ့နော်သူတို့တွေကဒီအစားအသောက်တွေဘယ်လိုချက်ပြုတ်ရမလဲဘယ်လိုကင်တွေရမလဲပစ္စည်းတွေဘယ်လိုထားသွားရမလဲဆိုတဲ့ဟာမျိုးတွေဟို training လေးနှစ်ရက်အတွေ့အကြုံတွေပေးထားတာပေါ့သူတို့လက်တလဲမှာဆိုလို့ရှိရင်တော့ဒီမှာသူတို့ငပိကြီးပါမယ်တိုးစရာပါမယ်လူမျိုးအကျော်အလော်လေးတွေပါမယ်ပေါ့နော်ဒီလိုလက်ဖက်တို့မြေပဲကျော်တို့ငချောက်ကျော်တို့ငပိကျော်တို့အဲ့လိုပါမယ်နောက်ပိုင်းကျလို့ရှိရင်သူတို့သီးဆုံးကလာဟင်းတို့ဘာလို့အဲ့လိုမျိုးပေါ့ဟိုရောင်းရနိုင်မယ်ဆိုတဲ့ပစ္စည်းလေးတွေသူတို့လုံနိုင်တဲ့ဟာလေးမှာတမန်ကျွန်တော်တို့ဝိုင်းပြီးတော့ကုကြည့်ပြီးစဉ်းစားပေးတာပေါ့နော်ဟုတ်မြန်မာလူမျိုးတွေအကုန်လုံးကငပိတို့စရာအရန်ကြိုက်ကြတယ်လေကျွန်တော်တို့ဆိုလည်းအရန်ကြိုက်တယ်ပေါ့နော်ပြီးွားလို့ရှိရင်ဒီဟာကျတော့ဟိုတန်ဖိုးလဲနေတယ်တန်ဖိုးနေတယ်အရင်းနှီးနေတယ်အရင်းနှီးနေတယ်ဟိုဒီဟိုကို့အတွက်ဟို200ဘူး300ဘူး500ဘူးနဲ့ရောင်းပြီးတော့ဟိုကို့အတွက်အမြတ်ကလေးပြန်ရနိုင်တဲ့ဟာမျိုးပေါ့နော်လွယ်လွယ်ကူကူရနိုင်တဲ့ဟာမျိုးပေါ့ဒါမျိုးလေးကိုကျွန်တော်တို့ကအရွေးချယ်ထားတာပေါ့ပြီးတော့သူတို့ကျွန်တော်တို့ကဘာရောင်းချင်လဲဆိုတော့အရင်ဆုံးသူတို့ရဲ့စံနှုန်းအရင်ဆုံးပေးတာပေါ့
တို့ထမင်းရောင်းချင်လားအသီးနှံရောင်းချင်လားအကုံစင်းရောင်းချင်လားတို့ရောင်းချင်တဲ့ဟာပေါ်မှာမူတည်ပြီးကျွန်တော်တို့လှဲကိုပြင်ဆင်ပေးတာဆိုတော့လေအခုပထမဦးဆုံးတုံးမှာတော့တို့ဒီလှဲတဲ့ရောင်းချပြီးသားရောင်းချလက်စားရှိတာပေါ့နော်တို့အရင်နဲ့လှုပ်ဖူးတယ်ဆိုတဲ့ဟာမျိုးကတို့ကျွမ်းကျင်တဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးကိုကျွန်တော်တို့ကဦးစားပေးပြီးလုပ်ပေးတာပါခင်ဗျာငပိရတော့တို့တွေငပိကိုတော့ကျွန်တော်တို့ကဘယ်လိုမျိုးစားဝယ်ဆိုတာမျိုးတော့တို့တင်ပေးထားတာတင်ပေးတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ကတော့ဒီစားတောက်ကုန်လုပ်ငန်းနဲ့လုပ်နေတယ်ပြီးလို့ရှိရင်အလှူတွေမှာလည်းကျွန်တော်တို့ကအမြဲနေ့စဉ်နဲ့အမြဲကျွန်တော်တို့ကချက်ပြုတ်နေရတဲ့အခါကျတော့လေအဲ့ခါကျတော့ဟိုငပိကိုဘယ်လိုမျိုးစားသုံးလို့ရှိရင်ဘယ်လိုပူကောင်းနေဆိုတာမျိုးသိတာပေါ့နော်အခုဆိုဒီငပိရေချိုဆိုလို့ရှိရင်ကျွန်တော်တို့က၃မျိုးဆက်ထားတာပေါ့အငစင်ဆက်ငစင်ဆက်ရဲ့အာနောက်ကျတော့ငစင်ရိုင်းရဲ့နောက်ကျတော့ငါးဆုံရဲ့ပေါ့နော်အဲငါးဆုံကကျတော့ तू ကပစ်တယ်ငစင်ရိုင်းကျတော့ချိုပြီးတော့ကျဲတယ်ဟိုငစင်ဆက်ကျတော့အယောင်လှတယ်ပေါ့နော်အဲ့ဒီ၃မျိုးကိုပေါင်းလိုက်တာအဲ့တော့အယောင်ရောအရသာရောအနံ့ရောအကုန်လုံးအစင်ပြေတဲ့ငပိရေဖြစ်သွားတာသူကငပိတိုးစရာဆိုစိတ်ဝင်စားကြရလေအဲ့လိုမျိုးဟိုပြီးတော့ဒီငပိတိုးစရာဆိုတာလည်းကိုယ့်အိမ်မှာလုပ်မယ်ဆိုလက်ဝင်တဲ့ဟာမျိုးပေါ့နော်တိုးစရာအစုံ900ဘူးဝယ်လိုက်တာထက်စားလို့ရှိရင်တစ်ခုချင်းလုပ်မယ်ဆိုလို့ရှိရင်1000ကနန်းကျသွားတာမျိုးရှိတယ်လေဒါမျိုးဆိုလို့ရှိရင်သူတို့1မျိုး100 200နဲ့အစုံလဲစားရတယ်ပေါ့နော်အဲ့တော့သူတို့တွေလည်းဝယ်လိုရလဲများတယ်စားဖွင့်နေရသူတို့ရောင်းရတယ်ရောင်းရတယ်ပြောတယ်ဒီတိုင်းကြည့်တယ်ကျွန်တော်တို့ဟိုကတပတ်တစ်ခါကိုလည်းကျွန်တော်တို့အဲဓာတ်ပုံမှန်တန်းလေးတော့ကျွန်တော်တို့လုပ်ထားရက်ကော့သဘောမျိုးပေါ့နော်အဲသူတို့နယ်လည်းအဲ့လိုလိုအပ်တာတွေရှိလာလို့ရှိရင်လည်းကျွန်တော်တို့နယ်ချက်ချင်းဆွေးနွေးလို့ရအောင်လို့ပေါ့နော်အဲသူတို့စီကိုနေတိုင်းဖုန်းဆက်တယ်နေတိုင်းသွားတယ်နေတိုင်းဘာကြီးလုပ်တယ်ဘာကြီးလိုအပ်တယ်ဆိုတာတော့အမြဲပြောဖြစ်ပါတယ်ဟုတ်သီးဆုံးကလာဟင်းတွေဘာကြီးသူတို့ရောင်းမယ်ထပ်တိုးမယ်ပေါ့နော်အဲထပ်တိုးမယ်ပြီးတော့ချင်ပတ်တွေဘာကြီးထပ်တိုးမယ်ဆိုတော့အဲချင်ပတ်စုံလည်းလုပ်ကြမယ်ပေါ့နော်လုပ်ကြမယ်ဆိုတော့လိုအပ်တဲ့ပစ္စည်းတွေဒီနေ့သွားဝယ်ပြီးမယ်လို့ကျွန်တော်ပြောထားတယ်ခင်ဗျာတိုးတက်လာတယ်ဆိုတော့သူတို့ကိုသူတို့တော့ပုံပြီးယုံကြည်ယုံကြည်မှုရှိလာတာပေါ့အရင်ဆိုလို့ရှိရင်ဝင်မရှိဘူးလေဝင်မရှိဘူးဒီအလောက်ကမရှိဘူးဆိုတော့ကိုကိုကိုယုံကြည်မှုအားနေတာပေါ့နော်အမျိုးသားရဲ့လှုပ်ရှားရှိပဲအိမ်မှာမိခိုးသူတယောက်ပဲဖြစ်နေတာပေါ့အခုကျတော့ကိုကိုတိုင်းစီးပွားထွက်ရှာတယ်ကိုကိုတိုင်းဝင်ငွေရှိလာတယ်ဆိုတော့သူတို့ပေါ့ကိုကိုကိုယုံကြည်မှုပိုဟွာဖြစ်လာတာပေါ့ပိုများလာတာပေါ့နော်အဲ့ဒါတော့ပိုပြီးတော့ကောင်းတာပေါ့အခုလောစက်နှက်စီးခင်ဗျာဒီဟိုဟာဒီခွန်လာပိုင်းမှာတော့နှက်စီးထွက်ထွက်ပါမယ်ခင်ဗျာဟာတလောက်နှက်စီးတော့တတ်မှတ်ထားပါတယ်ကျွန်တော်တို့ကကျွန်တော်ဒီဒီဇင်ဘာတိကို10စီးတတ်မှတ်ထားပါတယ်ဟို10စီးတော့ကျွန်တော်လုပ်မယ်ပေါ့နော်နောက်နေ့တွေကြာလို့ရှိရင်လည်းအဆင်ပြေရင်ကျွန်တော်တို့ဆက်ပြီးတော့သွားမယ်ပေါ့နော်ဟိုပို့ပြီးတော့ကြကြပြပြကိုကြီးနိုင်အောင်တော့စူးစားနေလို့အလုပ်လုပ်ချင်တဲ့လူကတော့အများကြီးရှိပါတယ်ဒါပေမဲ့သူတို့ဇွဲရှိလားမရှိလားဆိုတာလေသူတို့အပေါ်မှာလည်းမတည်သေးတယ်ဆိုတော့လေကျွန်တော်တို့ကလည်းစီစစ်ပြီးတော့လောလောဆယ်မှာတော့အလုပ်ပေးနေတာပေါ့နော်ဘာလို့လဲဆိုတော့ကိုကငွေပေါ်လို့လုပ်တဲ့လူမဟုတ်ဘူးလုပ်ပေးချင်စိတ်ရှိလို့လုပ်ပေးရတာဆိုတော့လေတကယ်အလုပ်လုပ်ချင်တဲ့လူကိုပဲကျွန်တော်ဟိုဥစားပေးပြီးလုပ်ပေးရလုပ်ပေးဖြစ်တာပေါ့ဟုတ်နောက်ထပ်ဟိုဟာပေါ့တတိယောက်မဲ့လဲတစီလုပ်မယ်နောက်ပြီးကြလို့ရှိရင်ဒီဟိုကုံစင်းလဲတစီလုပ်မယ်အဲ့တော့ထမင်းလေးတစ်စီးရှိတယ်ကျွန်တော်တို့လောလောဆယ်မှာပေါ့နောက်ထပ်3စီးရတော့ဟိုနောက်ထပ်ဟိုကလုံးမဲ့လူတွေနဲ့တော့မတိုင်ပင်ရသေးဘူးဒါပေမဲ့သူတို့တွေနဲ့တော့သူတို့တွေတော့လူတော့ရွေးပြီးသွားပြီခင်ဗျာ10ယောက်စာတော့ကျွန်တော်တို့ရွေးချယ်ထားတယ်ပေါ့နော်ဒါပေမဲ့သူတို့ရောင်းချင်တဲ့ဟာကိုသူတို့တေချာပေါ့နော်အမြဲရောင်းချင်တဲ့ဟာမျိုးကိုကျွန်တော်တို့ဟိုစဉ်းစားခိုင်းတာပေါ့သူတို့အတွက်ပေါ့နောက်ပိုင်းတော့ကျွန်တော်တို့ financial နဲ့ပတ်သက်တဲ့ဟိုက training လေးတွေတော့သူတို့ပေးဖို့ရှိပါတယ်ဒါပေမဲ့ဒါငွေကြေးပိုင်းစီမံတာကတော့သူတို့မိသားစုကိုပဲသူတို့စီမံမှာကျွန်တော်ဒီအမျက်အကျိုးအမျက်တစ်စုံတရားကျွန်တော်တို့ပြန်ယူမှာမဟုတ်ဘူးပေါ့နော်ကျွန်တော်တို့ကတော့ဒါဟိုဖြည့်ဆည်းပေးတာတတ်တတ်ပါပဲခင်ဗျာဒီမှာကျွန်တော်တို့ထမင်းနေတိုင်းလှူတယ်ဒီမှာလာစားတယ်ဆိုတာကလေရေရှည်တွက်ကတော့ဟိုကမဖြစ်ဘူးပေါ့နော်ရေရှည်တွက်ကြီးရတော့မဟုတ်ဘူးပေါ့နော်အဲသူတို့အတွက်လည်းကိုယ်စွမ်းညံစွမ်းတွေပျောက်ဆုံးတာပေါ့နော်ဒီလိုမျိုးလုပ်ငန်းတစ်ခုထူထောင်ပေးလိုက်တဲ့ခါကျတော့သူတို့အတွက်ဟိုလုတ်ကైနိုင်စွမ်းတွေပို့ပြီးတော့မြင့်သွားတာပေါ့နော်ပြီးလို့ရှိရင်ဒါကနေပြီးတော့ဘာတွေဆက်လုပ်မယ်ဆိုတော့ဟိုဟာကြီးလည်းဟိုအတွေးခေါ်တွေလည်းသူတို့မှအများကြီးရသွားတာပေါ့တန်ကြီးမတက်တော့ဘူးအိမ်ထဲမှာနေပြီးတော့အဲ့လိုမျိုးပေါ့အဓိကကတော့အဲ့အတွက်လုပ်ပေးတာပါခင်ဗျာအရန်ဝမ်းလာတယ်အဲ့ဒီကပထမဦးဆုံးစာဖွင့်တဲ့နေ့ကသူတို့စီကိုသွားပြီးတော့ရောင်းရလားဆိုရောင်းရတယ်ဆိုတော့အဲ့မျက်ကြီးကြတယ်ပေါ့နော်အဲ့လိုမျိုး feel ဟိုပီတိမျက်ကြီးပေါ့နော်အဲကိုလုတ်ပေးလိုက်တဲ့ဟာလေးကကောင်းကောင်းမူဖြစ်သွားတယ်ဆိုတော့လေစိတ်ချမ်းသာတာဟုတ်သူတို့တွေပြောနာမြင်တော့လည်းပြောပါတယ်ထမင်းဆိုင်ကလည်းဟိုအခုဖွင့်ထားပါတယ်ခင်ဗျာဟုတ်အဲဖွင့်ထားတယ်ဒီအဲ့ဒါထမင်းဆိုင်ကလည်းသူ့အနေနဲ့သူတို့လဲပတ်နေတာပေါ့နော်ထမင်းဝေကတော့တကယ်လိုအပ်တဲ့လူတွေရှိတယ်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်တက်ကြီးဝေတွေရှိတယ်ကလေးတွေရှိတယ်ចောင်းသားတွေရှိတယ်သူတို့တွေတော့ចောင်းထမင်းကြီးထဲဖို့ခတ်နေတဲ့ကလေးတွေလည်းအများကြီးရှိတယ်ပေါ့နော်သူတို့ထက်ကိုကျွန်တော်ပုံမှန်လူဖြစ်နေတာတော့၄နှစ်ပြီးပါလောက်ရှိပါပြီနေ့တိုင်းပေါ့နော်အာကျွန်တော်တို့မနေ့စာနေ့လဲစာညနေစာအဲ့လိုမျိုးပေါ့နော်တနေ့ကို3ချိန်တော့ကျွန်တော်ပုံမှန်လူဖြစ်နေတာပေါ့နော်အဲလူရတဲ့ဟာကတော့မဖြစ်မနေလိုအပ်တဲ့ဟာကိုကျွန်တော်တို့ဖြည့်ဆည်းရတာပေါ့ဒါကြောင့်တဆင်းမြင်သွားတာပေါ့နော်သူတို့ရဲ့လူတွေထိုင်မှုပုံစံလည်းပြောင်းသွားတာပေါ့ထမင်းကိုလာပြီးတန်းစီရတယ်ဆိုတော့ဟိုနည်းနည်းဟိုတိတ်ခါဘေးဖယ်ပြီးလာရတဲ့ဟာမျိုးတွေရှိတာပေါ့နော်အဲအဲ့လိုမျိုးလေးတွေရှိတဲ့ခါကျတော့သူတို့လည်းအားငယ်စိတ်တော့ရှိမှာပဲလေဒါမျိုးကြတော့သူတို့ကိုယ်တိုင်သူတို့ဟိုငွေလွဲကင်သုံးရတယ်လုပ်ငန်းကိုလည်းသူတို့ကိုယ်တိုင်လည်းပတ်ကြတယ်ဟိုသူတို့စိတ်ကူးလေးတွေနဲ့ဟိုဖြန့်ချီပြီးလုပ်လို့ရတယ်ဆိုတော့လေပို့ပြီးတော့ကောင်းတာပေါ့ဖို့ဖို့လင်းလေးပြောရင်အဲအိမ်မှာချက်မစားဖြစ်တာများတယ်ဟဲ့ဘယ်လိုစားလဲဟိုတမင်းတော့တိုးစားနေရတယ်။ဆန်နှစ်သိန်းခွဲဆိုတော့အဲ့နှစ်သိန်းခွဲနဲ့ကလေးကျောင်းမဖို့ရှိသေးတယ်။စာအုပ်ဖို့ရရှိရဲ့။ဒီကျောင်းပစ္စည်းဝယ်ရတာနဲ့ဆိုဒီလဆိုပို့ဆိုးပြီးခဲ့တဲ့လဆိုပို့ဆိုးတာပေါ့။ကျောင်းတက်တော့ဝယ်ရတာနဲ့လည်းကြောဖို့တိတ်တယ်နည်းနဲ့ဆိုတော့မဟုတ်ဘူး။နေရောင်းကျင်တဲ့စိတ်ရှိရဲ့။အညိုကလည်းပဲဒီလိုမျိုးလေးတွေစီစဉ်ပေးမယ်ဆိုတော့ကိုကပို့ပြီးဝမ်းသာတာပေါ့နော်။
အခုကသူကစီစဉ်ပေးတဲ့အတိုင်းကိုကနောက်ကနေပြီးတော့သူကလမ်းညွှန်တယ်ဒီအတိုင်းလေးလို့ဒီလိုလေးလို့ဆိုကိုကလည်းပဲတကယ်လုံးချင်တော့ကိုလည်းပဲအဆင်ပြေအောင်လိုက်လုပ်တယ်ပြီးတော့အများစားနိုင်အောင်လည်းအဆင်ပြေအောင်ကိုတိုးစရာပြုတ်ပြီးဆိုရင်ဟိုရေဟိုပုံးနှစ်ပုံးထားရတယ်ဒီကောင်ဆေးတဲ့ပုံကတသက်ပြန်အိုးတဲ့ဟိုကြတော့စားနည်းနည်းလေးထည့်ရတယ်စားထဲမှာပိုးတွေပါနည်းနည်းဟိုပါပြမယ်လေအဲအဲ့လိုမျိုးလေးတွေပြီးရင်ရေပုံးကိုနှစ်ပုံးဆက်ထားတယ်ထားပြီးတော့တဆင့်ပြီးတဆင့်တော့နောက်ဆိုချင်းဘက်တွေပါတင်တယ်တင်ပြီးွားလို့ဆိုရင်ဒီကွာအခုကအစိမ့်နဲ့လောက်ထားတာလေမြုပ်သီးစိမ့်နဲ့ပဲလောက်ထားတာမြုပ်သီးအကြက်မုံနဲ့ပဇွန်ကြောင့်နဲ့အဲ့လိုမျိုးကြက်ကြက်နန်းနာတေးချာအဲ့လိုမျိုးလောက်ချင်သေးတယ်အဲ့လိုမျိုးလုံးမယ်ပထမဦးဆုံးကျောင်းရဲ့နေရ5000နီးပါးလောက်ရှိတယ်။နေ့တိုင်းအဲ5000နီးပါးပဲနေ့တိုင်းသွားတယ်။ကျေးဇူးအရမ်းတင်လား။တကယ်ပြောတာ။ထာဝရ။ထာဝရကျေးဇူးကြီး။